မနိုင်ငံကိုတော်ရကြခရီးစဉ်အဖြစ်လည်းပဲရောက်ရှိနေတယ်။အင်ဒိုနီးရှားနိုင်ငံရဲ့ဝန်ကြီးနာတာလီကာဝါဟာမနေ့ကညနေ9နာရီကလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုတွားရောက်တွေ့ဆုံခဲ့တာဖြစ်ပါတယ်။You must teach me how to say hello in English. Hello. Abacabra. Abacabra. It's a bit like abacabra. Almost. Imagine. အဲ့ဒီလိုတွေ့ဆုံရမှာ2014ခုနှစ်မှာမြန်မာအစိုးရတည်းရဲ့အာဆီယံဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်ဝင်ရည်ကြိုးပမ်းမှုတွေကိုနားလည်ကြောင်းလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ကပြောသားခဲ့တယ်လို့သိရပါတယ်။နာတာလီကာဝါအနေနဲ့ဒီခရီးစဉ်အတွင်းမြန်မာနိုင်ငံမှာပြုသဘောဆောင်ပြီးရေးပါတဲ့လုပ်ငန်းရှင်တွေကိုဆောင်ရွက်နေတာတွေကိုမြင်တွေ့ခဲ့ရကြောင်းနဲ့လက်ရှိဖြစ်ထွန်းနေတဲ့အတိုင်းဆက်သွားဖို့ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံပြီးည9နာရီခွဲစီရိုနာဟိုတယ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့ပါတယ်။In her words, a joy to the people of Myanmar, to the people. Natali Gawaha, to your Kizian, to Nangaro Tamara Udense, Pirau Lodo Nayaga, Ukaya, Mia Bawe, Pirau Suya Puyo, we need it, a child of Bogu, Puzzi, and let Doyle Trace on about it. Natali Gawan in it, the Kizima, Yassi, Dreto Nibu, Indonesia Tamara Bawe.အခြားအာဆီယံနိုင်ငံများရဲ့ဝန်ကြီးတွေကလည်းပြန်လည်မျှဝေတော့မှာဖြစ်တယ်လို့နိုဝင်ဘာလအတွင်းအင်ဒိုနီးရှားနိုင်ငံဘာလီမြို့မှာကျင်းပပြုလုပ်မယ်16ချိန်မြောက်အာဆီယံထိပ်သီးဆွေးနွေးပွဲမှာတင်ပြသွားမယ်လို့လည်းသိရပါတယ်ခင်ဗျာ She has been campaigning for and now given the change